မြောက်ကိုရီးယားကနေပြန်လွတ်လာပြီးမကြခင်မှာပဲတည်ဆုံသွားတဲ့အမေရိကန်ကျောင်းသားအော်တိုဝမ်ဘီယာရဲ့မိသားစုကသူ့အလောင်းကိုခွဲစိတ်စစ်ဆေးခွင့်မပြုဘူးလို့သိရပါဗျ။ဝမ်ဘီယာဟာမြောက်ကိုရီးယားနိုင်ငံမှာ18လကြာအကျဉ်းချခံပြီးတဲ့နောက်ဇွန်လ13ရက်နေ့ကအမေရိကန်ကိုပြန်လည်ရောက်ရှိလာပြီးအမေရိကန်နိုင်ငံအိုဟိုင်းယိုပြည်နယ်ကစင်စင်နတီဆေးရုံမှာဇွန်လ19ရက်နေ့ကတည်ဆုံသွားတာဖြစ်ပါတယ်။ဟာမီတန်ကောင်တီတေမှုသေးခင်စုံစမ်းစစ်ဆေးအရာရှိကမစ္စတာဝမ်ဘီယာကိုခန္ဓာကိုယ်ပြင်ပမှသာစစ်ဆေးရသေးတယ်လို့ပြောပါရယ်။မြောက်ကိုရီးယားနိုင်ငံကတော့ဝမ်ဘီယာဟာတာရှေကန်အစားအစာအဆိပ်သင့်ဝေဒနာနဲ့အိပ်စေးတွေကြောင့်မေမျောသွားခဲ့တာဖြစ်ပြီးလူသားချင်းစာနာထောက်ထားမှုနဲ့သူ့ကိုပြန်လွှတ်ပေးခဲ့တာလို့ဆိုပါရယ်။ဝမ်ဘီယာရဲ့မိသားစုနဲ့ဆရာဝန်တွေကတော့မြောက်ကိုရီးယားရဲ့ပြောကြားချက်ကိုလက်မခံဘူးလို့သိရပါရယ်။အသက်22နှစ်ရှိပြီဖြစ်တဲ့ဝမ်ဘီယာဟာမြောက်ကိုရီးယားဟိုတယ်မှာဝါဒဖြန့်တဲ့အမှတ်သားတစ်ခုကိုခိုးဖို့ကြိုးပမ်းခဲ့မှုနဲ့2016ခုနှစ်မတ်လမှာအလုတ်ကျန်းနဲ့ထောင်ဒဏ်15နှစ်ချခံခဲ့ရတာဖြစ်ပါတယ်။ Ohio ပြည်နယ်စင်စင်နတီမြို့ရှိတေမှုတေခင်စစ်ဆေးရုံးရဲ့ထုတ်ပြန်ချက်အရမစ္စတာဝမ်ဘီယာတည်ဆုံးတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးနောက်ဆုံးကောက်ချက်တွေကိုလက်ရှိမှာမရသေးကြောင်းနဲ့ပြန်လည်စစ်ဆေးရမယ့်စီမံတန်တွေစစ်ဆေးမေးမြန်းမှုလူတွေရှိနေသေးတယ်လို့သိရပါတယ်။မြောက်ကိုရီးယားမှာအကျဉ်းချနေစဉ်အတွင်းဝမ်ဘီယာဘာတွေဖြစ်ပျက်ခဲ့တယ်ဆိုတာကိုသိချမသိရသေးပေမဲ့ဝမ်ဘီယာကိုကုသပေးနေတဲ့ဆင်စင်နတီဆေးရုံဝါဆရာဝန်တွေကသူမိမျောနေတာဟာအုံနောက်မှာပြင်းပြင်းထန်ထန်ထိခိုက်ထားတာကြောင့်ဖြစ်တယ်လို့ပြောပါရယ်။မစ္စတာဝမ်ဘီယာရဲ့ဇာပနာကိုဂျွန်လ22ရက်နေ့မနက်ပိုင်းမှာပြုလုပ်မှာဖြစ်ပြီးပြုလုပ်မဲ့နေရာကသူတက်ရောက်ခဲ့တဲ့အိုဟိုင်းယိုပြည်နယ်ကအထက်တန်းကျောင်းလို့သိရပါရယ်။